ကြော်လေးနဲ့စက်သားကြော်ပစုံကြော်ပေါ့နော်အဲ့ဒါလည်းမပြီးရပြစ်ကလေးဒါအမေပေးလိုက်တဲ့မပြီးပေါ့နော်ပစုံတစ်ကောင်ဖောင်းထည့်ထားတယ်အဲ့ဒါနဲ့ဒါနဲ့နေပါမရှင်ဒီမော့အဲ့လိုစမ်းမဆိုင်ရင်မစားကြပြီးတော့မှတုတ်ရမ်းလေးရှိတယ်ပေါ့နော်ကင်နေလိုက်ပါအောင်နေပြီးပါပြီဒီရင်သီးစားရတဲ့ရင်တရတိကင်းလေးတုံးမှာပေါ့နော်မြစ်ကြော်နဲ့ငါးဟင်းကိုမပြီးသေးလို့မြစ်ကြော်လေးရယ်တုတ်ရမ်းဟင်းလေးရယ်မပြီးရပြစ်ကလေးစက်သားကြော်ပစုံကြော်ရယ်ငါးဟင်းလေးမြည်ပြီးနဲ့နေထားတဲ့ထမင်းလေးနဲ့တရက်ဟိုပါဒီရင်သီးစားရတဲ့နဲ့တရက်တီကင်းကျွတ်ကလေးနဲ့ထမင်းစားပါမယ်ရှင်အပေါင်းစားကောင်းမကောင်းချဲပါမယော